我们的这龙虾盆来的钱嘛，下头对地面的呀嘞，不咯？下头的 screen，下头把路好嘞，是咯？desktop screen 路好了，那 desktop screen 嘛，下头搬到搬下头对呀嘞嘛，你后面的呀嘞薄膜，哎，薄膜咯，下头 background 路标嘞，比如说你后面的呀嘞薄嘞，不咯？哎，薄咯，下头 test 薄路标，比如下头那个 screen 么 machine 的薄膜的，阿里有 icon 路标了。အပမဆုံးအနေနဲ့ဆရာတော်နေဒီ screen ပေါ့ဒီမှာရှိတဲ့ background ကိုဆရာတော်နေပြီးတော့သူ့ငကိုပုံကိုမကြိုက်ဘူးဆရာတို့ပြောင်းရင်းနဲ့ဆိုပေါ့အဲ့လိုဆိုလို့ရှိရင်ဆရာတို့ပြောင်းမယ်ဆိုရင် screen ပေါ်မှာဆရာတို့ mouse ကို right click နှိပ်လိုက်ပြီးဆရာတို့ personalize ဆိုအောင်သွားဟုတ်ပြီ personalize ကိုသွားပြီးတဲ့ခါကျတော့ဆရာရောက်မှာပါရှိလဲဆိုတော့ဆရာတို့ desktop background ဆိုတာရှိရဆရာတို့အဲ့တော့ desktop background ဆရာတို့နှိပ်လိုက်အဲ့ desktop background ကိုနှိပ်လိုက်တဲ့အခါဆရာတို့ဒီမှာ picture location ဆိုပြီးရေးလို့ရတာတွေ့လိမ့်မယ်အဲ့ဒီမှာဆရာတို့နေပြီးအခုဆိုရင် window desktop background ဆိုတာတွေ့ရအဲ့တော့ဆရာတို့ကနေပြီး window desktop background မှာဆိုရင်သူကနေပြီးအုပ်စုလိုက်ခွဲထားတယ် architecture character landscape nature ဆိုပြီးဒါတွေကဆရာတို့အောက်မှာဒီဘားလေးကိုဆရာ click နှိပ်ပြီးဆွဲထားလိုက်ရအဲ့ window မှာပါပြီးသားပုံတွေကိုသူ့ရငါက origin နဲ့ပါပြီးသားပုံတွေဟုတ်နော်ဟုတ်ပြီအကဲဆရာတို့ဒီပုံတွေမကြိုက်ဘူးဆိုလို့ရှိရင်ဆရာတို့ကနေပြီးဒီမှာ picture library ဆိုတာသွားလို့ရအဲ့တော့ဆရာတို့ရဲ့ picture ဘိုင်းပချာထဲမှာရှိတဲ့ပုံလေးတွေအရွေးလို့ရတယ်အဲ့လိုမှမပုံရင်ဆရာတို့ tolerated photo ဆိုဆိုတော့အများဆုံးဟောနော်တွေ့ရတဲ့ပုံလေးပေါ့ now solid color solid color ဆိုတော့ဆရာတို့ပုံမသုံးတော့ဘူးအယောင်ပဲသုံးမယ်ဆိုရင်ဆရာတို့နေ solid color တွေရွေးလို့ရတယ်အဲ့တော့ဒီတဲတွေကမှဆရာတို့ရွေးတာကိုမကြိုက်ဘူးဆိုလို့ရှိရင်ဆရာတို့ကိုယ့်ရဲ့ computer ထဲမှာကိုယ်တိုင်းထားတဲ့ပုံလေးရှိမှာတက်ပုံလေးရှိမှာအဲ့ဒီထဲနေပြီးတော့ရွေးပြီးတော့ဆရာတို့တင်နေတဲ့ဆိုဆရာ browse ပေါ့ဆရာပြီးလို့ရှိရင်ဆရာတို့ပုံကဘယ်မှာရှိတယ်လဲပေါ့ဒီမှာသွားရှာမယ်ဆရာတို့ဥမာ my computer ဆိုပါဆိုကွန်ပျူတာတွေကနေဆရာတို့ဥမာ D ထဲမှာတိုင်းထားသလားပေါ့ဆရာဒီဆိုရင် D ကိုဖွင့်မယ်ပေါ့ဆရာတို့အဲ့ D ထဲမှာပါဆရာတို့ဘယ်ထဲမှာဆရာတို့ကနေပြီးတော့တိုင်းထားလဲဟိုတိုင်းထားတဲ့ပုံရှိတဲ့နေရာကိုဆရာတို့သွားဖွင့်အောင်ပါဟုတ်နော်ဒါဆရာတို့နေပြီးတော့တခြားနေပြီးတော့ပုံလိုရွေးတာဟုတ်နော်အဲ့တော့ဒါတော့ဆရာမရွေးပြတော့ပါဘူးနေဦးဆရာနမူနာတစ်ခုတော့ပြလိုက်မယ်နော်ဒီထဲမှာဆရာတော်နေပုံနေတဲ့ကဆရာဆရာ library ပဲဖွင့်လိုက်ပါနော် library က picture တွေပဲပြလိုက်ပုံကဆရာရှိပဲ my picture ထဲမှာဆရာတို့နေပြီးတော့အမ public picture တွေကဆရာ simple picture ဆိုတာဖွင့်လိုက်နော်ပြန် okay ပေါ့အဲ့တော့ဆရာတို့ simple picture တွေမှာရှိတဲ့ပုံတွေတွေ့လဲဟုတ်ဆိုတော့ဒါနောက်ဖိုလ်ဒါတစ်ခုဆရာတက်သွားတယ်ပေါ့ဟုတ်ပြီဆရာတို့ window desktop background ပြန်သွားကြည့်အောင်အဲ့တော့ဘလိုပဲရွေးရွေးပေါ့ဆရာတို့ပုံတွေရွေးတဲ့ခါသူကဘာလုပ်လို့ရလဲဆိုဆရာတို့အခုဆိုရင်ဆရာတို့ဒီ check လုပ်ထားတာပုံရွေးထားတာတွေ့ရတွေ့ရလဲဟုတ်အဲ့တော့ဆရာတို့ကနေပုံရွေးတဲ့ခါဆရာတို့ကနေဒီညာဘာရှိလဲဆိုတော့ကြတော့ဒီသူ့ကိုဆရာတို့ကနေပုံတွေကိုဆရာတို့တပုံပြီးတပုံစခွင်မှာပုံအသေးမထားဘဲနဲ့ပြောင်းကျင်တယ်ဆိုရင်တော့ဆရာတို့ဘာလုပ်ရမလဲဆိုတော့ကြာလို့ရှင်ဒီညမှာဆရာတို့ဒီဘယ်နှမိနစ်တစ်ချိန်ပြောင်းမလဲဆိုတော့ဆရာတို့ရွေးလို့ရတယ်အဲ့တော့ဒါကတပုံထက်ပိုပြီးရွေးခဲ့လို့ရှင်ပေါ့ဆရာအခုဆိုရင်ဒီမှာအဲ clear ကိုလုပ်လိုက် clear လို့ဆိုရွေးထားတဲ့အကုန်လုံးကိုဆရာပြန်ထုတ်လိုက်တာထုတ်လိုက်ပြီဆရာတို့ကနေတပုံပဲရွေးခဲ့မယ်ဆိုလို့ရှိလို့ရှင်တော့ဆရာတို့ကနေပြီးတော့ဒါဆိုရင်ဆရာတို့ကနေပြီးတော့ပုံပြောင်းတာကိုဆရာတို့ရွေးလို့မရတော့တပုံနဲ့ပို့ပြီးရွေးခဲ့မယ်ဆိုရင်ဆရာတို့ကနေပြပြမယ်ဆိုတော့ကြာအဲဒီနေရာမှာဆရာတပုံအနှစ်ပုံပေါ့အဲ့လိုတပုံနဲ့ပို့ပြီးရွေးခဲ့မယ်ဆရာတို့ဒီမှာသုံးပုံဆိုပါဆိုရင်ဆရာတို့ကနေပြီးတော့အဲ့ဒီပုံဆရာတို့ရွေးထားတဲ့ပုံတွေကဘယ်နှမိနစ်တခါပြောင်းမလဲဆိုတာကိုဆရာတို့ဒီမှာရွေးလို့ရတယ်ဟုတ်နော်ဒါပုံရွေးတာပြီးလို့ရှိရင်ဆရာတို့ရွေးထားတဲ့ပုံတွေကိုဆရာတို့စခွင်မှာထည့်တဲ့ခါ picture position ဆိုတာကြီး face ဆိုတာဆရာတို့စခွင်မှာအပြည့်ထည့်လိုက် face ဆိုတာကကြတော့သူ့ရဲ့ငကိုအချိုးအစားမပြတ်ဘဲနဲ့စခွင်မှာဆန့်အောင်ထည့်လိုက်အစရကတော့ဆရာဆွဲဆန်လဲတိုက်ဆိုတာဆရာတို့ကနေပြီးပုံကသူ့ငကို site ကိုပဲဆရာတို့ကနေပြီးတော့အဲတပုံနဲ့မဆန်လို့ရှိရင်နှစ်ပုံနဲ့မဆန်သုံးပုံဆိုပြီးဆရာဖြတ်ဖြတ်ပြီးထည့်သွားစန္ဒာကြတော့ဆရာတို့ပုံရဲ့ငကို site ကိုပဲအလဲဦးချိန်ပြီးထည့်လိုက်တာဟုတ်နော်ဆိုတော့ဆရာတို့ကနေပြီးတော့ကိုယ့်ရဲ့ပုံကိုပြင်မြင်နေတယ်ဆိုတော့ဆရာတို့ fade နဲ့တော့ကောင်းဆုံးပေါ့ဟုတ်ဒါဆိုလို့ရှိရင်ပြီးလို့ရှိရင်ဆရာကနေပြီးတော့ save change လုပ်လိုက်မယ်ဆိုလို့ရှိရင်ပုံပြောင်းသွားအခုဆရာဒီနေရာမှာတော့တပုံနဲ့ရွေးလိုက်ဟုတ်ပြီး save change လုပ်လိုက်မယ်ဆိုတော့ဆရာတို့အဲ့ပုံရပြီအဲ့တော့ဆရာပြန်ပြေးတယ်ဆိုတော့ပုံကဆရာတို့ချိန်သွားတယ်အဲ့လိုပဲဆရာတို့ပုံပြောင်းရင် right click နဲ့ဆရာတို့ personal light ကိုလာ personal light ကပြီးနေပြီးတော့ desktop background သွားပြီးလို့ရှိလို့ရှိရင်ဆရာတို့ဒီမှာကိုကြိုက်တဲ့ပုံတစ်ပုံကိုရွေးပြီးလို့ရှိရင်ဆရာတို့ save change ဆိုရင်ရသွားပြီအခုဆရာပုံလေးကိုအဲဒီနေရာမှာ
ဒီပုံလေးပဲထားလိုက်မယ်ညာညာပြီးရင် save ချင်ပြီးရင်ဆရာတို့ပြေးလိုက်ဒါဆိုဆရာတို့ပုံကကိုလိုချင်တဲ့ပုံကိုပြောင်းလို့ရသွားပြီပေါ့